မင်္ဂလာပါရှင်ဒီကနေ့အောက်တိုဘာလ2ရက်နေ့မနက်ခင်း9:00ရဲ့သတင်းစီစဉ်စတင်ပါပြီကျမကတော့အစီအစဉ်တင်ဆက်သူရမုံပါရှင်စစ်ကောင်စီတက်ကို KAI နဲ့ PDF တို့ပူးပေါင်းပြီးတော့မိုင်းဆွဲတိုက်ခိုက်လိုက်ပါတယ်ခေုံးနယ်ကပြင်ထောင်ရွာကိုစစ်ကောင်စီတက်ကစီးနှင်းပစ်ခတ်ရမှာ၅နှစ်ရွယ်ကလေးပါဝင်ရွာကန်လေးဦးတိဆုံခဲ့တာပါမင်းလေးမှာရှိတဲ့နေရင်တလုံးကိုစစ်ကောင်စီကဝန်စီးလိုက်ပါတယ် သရရင်တွေကိုတင်ဆက်ပေးတော့ပါရှင်ပထမဆုံးသရရင်သဘောက်အနေနဲ့စကိုင်းကတိုက်ပွဲမှာစစ်ကောင်စီဘက်ကအကြဆုံးများခဲ့တဲ့သရရင်ကိုတင်ဆက်ပေးပါမယ်စကိုင်းနိုင်ဒေတာကြီးကတားမျိုးကနဲ့အင်းတော်မျိုးဘက်ကိုအင်အားတရာဝင်းကျင်နဲ့ခြေလျင်ထွက်လာကြတဲ့စစ်ကောင်စီစစ်ကြောင်းကို KIA နဲ့ကတား PDF တို့ကပူးပေါင်းမိုင်းဆွဲတိုက်ခိုက်လိုက်ရမှာစစ်ကောင်စီတပ်ဖွဲ့ဝင်အယောက်30ထဲမနည်းတည်ဆုံခဲ့တယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီရဲ့ခြေလျင်စစ်ကြောင်းဟာ မနေ့ကအော်တိုဘာလ၁ရက်နေ့ညနေပိုင်းမှာပင်မလို့ကြေးရွာအကျော်မှာတိုက်ခိုက်ခံလာရတာပါ။ဟုတ်ပါတယ်။မိုင်းရှင်းလုံခွဲတာအားလုံးအောင်ပါတယ်။ပဒေတာဆွဲမိုင်းနဲ့လေးဆိုင်ဆွဲတာပါ။မိုင်းဆွဲပြီးချက်ချင်းဆုတ်လာတာပါလို့ကာတာပြည်သူကာကွယ်ရေးတပ်ဖွဲ့ကတာဝန်ရှိသူတဦးကပြောကြားခဲ့တာပါ။ အခုလိုမိုင်းဆွဲတိုက်ခိုက်တာကြောက်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အယောက်30တန်းမနဲ့တေဆုံချောင်းကိုလေအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီရဲ့ကာကွယ်ရေးဝင်ကြီးဌာနကသတင်းထုတ်ပြန်ထားပါလေရှင်။ဒုတိယသတင်းတပိုဒ်ကိုတော့စကိုင်းမှာပဲစစ်ကောင်စီရဲ့ရန်တန်းပြစ်ခတ်မှုကြောင့်အသက်တေဆုံခဲ့ရတဲ့ဒေသခံတွေရဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းဒေသကြီးခင်ဦးမြို့နယ်အတွင်းမှာရှိတဲ့ရွာတရွာကိုစစ်ကောင်စီတပ်တွေကအင်အားသုံးပြစ်ခတ်ရမှာ အသက်9နှစ်ရွယ်မင်းကလေးငယ်တက်ဦးအပါဝင်ရွာသားလေးဥကြည်ချီမှန်တေဆုံးသွားကြတာပါခေဥမျိုးနယ်ပြင်ထောင်ရွာမှာပြည်သူ့ကာကွယ်ရေးတပ် PDF တွေကိုတင်နန်းပေးနေရလို့ဆိုပြီးတော့မနေ့ကအော်တိုဘာလာတရဲနေ့မနေ့9နေ့အချိန်လောက်ကနေစပြီးတော့စက်ကောင်စီတက်အိမ်အား200လောက်ဝင်ရောက်လာကသူတို့ရဲ့ပြစ်ခတ်မှုကြောင့်အသက်9နှစ်ရွယ်မတ်မျိုးတနာလိုက်အသက်33နှစ်ရွယ်ကိုထုံးစီ 35နှစ်ပြည့်ဝေကိုကျော်မင်းထွန်းနဲ့အသက်48နှစ်ပြည့်ကိုထုံးတို့ရုပ်သေဆုံးသွားကြတာပါ။ရွာကနေဖြစ်တဲ့ကိုညွန်ဝင်းနဲ့ဒေါက်ထီးအွယ်တို့ဟာလည်းဒဏ်ရာရခဲ့တဲ့အတွက်စေကူတမုတ်ကိုလက်ရှိအချိန်မှခံယူနေရတာပါ။ဒါ့အပြင်ကိုအောင်သူရဲ့နေအိမ်ကိုမီးရှို့ဖျက်ဆီးခဲ့ပြီးတော့တခြားအိမ်လေးလုံးမှာရှိတဲ့အိမ်တွင်းပြည်စည်းတချို့ကိုစက်ကောင်စီတပ်ဖွဲ့ဝင်တွေကယူဆောင်သွားကြတယ်လို့သိရပါဗျ။စစ်သားတွေကရွာလန်းရှိနောက်ကနေပြေးပြီးတော့ဝင်စီးတာ မနက်အစောကြီးဘာမှမစားရသေးဘဲအသက်အရွယ်အဝိတထဲကိုယ်တခုနဲ့ထွက်ပြေးရတယ်။ရွာသားတွေကကြောက်လို့ထွက်ပြေးကြတာကိုတနေ့နဲ့အချက်ပေါင်းများစွာဖြစ်တာ။ကလေးတွေကစကြီးထည်သေးရတာဘလို့မှမခံစားနိုင်ဘူး။မွေးကင်းစကနေအသက်60ကြောအထိဒုက္ခတွေရောက်နေရတယ်လို့ပြင်းထောင်ရွာသားတအုပ်ကပြောပါတယ်။အာနာသိန်းစတက်က ၄လဲပါရဲ့ချင်းရွာကမထွက်ခွာခင်မှာဒီရွာကိုပြန်လာစီးအောင်မယ်လူကျင်တဲ့သူတွေမရမချင်းလာဖက်မယ်လို့ရ <laughs> ွာသားတွေကိုပြောထားခဲ့သေးတာပါပြင်ထောင်ရအနိတဲဆုရွာလမ်းဘေးမှာရှိတဲ့နေအိမ်တွေစီကနေလေဒီစဲဓာတ်စီစက်နှပ်ပေါ်ဆိုင်ကယ်နဲ့စီးပတ်စံတွေနဲ့စိုင်းအိမ်တွေကိုလည်းစက်ကောင်းစီတက်ကလူရက်သေးဆောင်သွားကြတာပါရှင်အခုတော့မန္တလေးကနေအိမ်တလုံးကိုအကျန့်ဖက်စက်ကောင်းစီဘက်ကဝင်းရောက်စည်းနှင်းခဲ့တဲ့အကြောင်းကိုတင်ဆက်ပေးပါမယ် မန္တလေးမှာရှိတဲ့နေအိမ်သလုံးကိုတပိတ်ကိစားနဲ့ပတ်သက်ပြီးတော့စစ်ကောင်စီကဝင်ရောက်စီးနင်းရာမှာကျောက်ဆဲဤပညာတက္ကသိုလ်ကကျောင်းသားတုံးနဲ့တူနာပြုတ်ဆရာမတအူအဖမ်းခံခဲ့ရတာပါစတေမာလ30ရက်နေ့ညနေပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်ကောင်ကြီးနဲ့ရောက်လာပြီးတော့လမ်းရှိတဲ့နှောက်ကိုပိတ်ပြီးအိမ်တဲကိုဝင်ရောက်ဖျန်းဆီးတာဖြစ်တယ်လို့သိရပါတယ်ကျနော်တို့နေတဲ့55 56လ 132ဒီထဲကိုညနေ6နာရီခွဲလောက်ကစက္ကား9:00နဲ့ဝင်စီးတာရဲတွေလဲပါတယ်။တော်တော့ကန်ကောက်ထောက်မစွာနဲ့အပြင်ရောက်နေပြီးတော့ပြန်လာတဲ့လမ်းထိပ်မှာလမ်းဘိတ်ထားတာနဲ့ချက်ချင်းလှည့်ပြေးကလေးလွတ်လာခဲ့တယ်လို့ဖန်ဆီးခံရသူတွေနဲ့အတူနေထိုင်သူတဦးကပြောကြားခဲ့တာပါ။ဖန်ဆီးခံရသူတွေကကြောင်သားတုံးဟာ987စနေတိုက်ဖြည့်အထွေထွေတပောင်းစုမှလှုပ်ရှားနေသူတွေဖြစ်ပြီးတော့ ဟဲဇေးခံရသူတွေကိုလမ်းတွေထဲမှာဖမ်းဆီးချုံနှောင်ထားပြီးညာလုံးပေါက်ရိုက်နှက်နှိပ်စက်မှုတွေပြုလုပ်နေတယ်လို့သူကပြောပါတယ်။အခုလိုဝင်ရောက်ဖမ်းဆီးရမှာဆိုင်ငယ်တွေနဲ့အိုးခွက်ပကံတွေကအဆတင်းယူသွားခဲ့ပြီးတော့အဖမ်းခံရတဲ့အမျိုးသမီးဟာသူနာပြုဆရာမဖြစ်ပြီးအင်ကိုအလဲလာရာကနေအဖမ်းခံရရပဲဖြစ်ပါတယ်။ဖမ်းဆီးခံရသူတွေအွတ်ကတော့မတရားပုံမှားတွေအတက်မခံရအောင်စ조사ရမှာပြန်လို့ဘို့တော့လမ်းမမြင်ပါဘူးဖမ်းခြင်းလို့ဖမ်းတာဖြစ်ပြီးចောင်းသား ਨੇ ပြည်သူ ညီညီညွညွနဲ့ဆရာနာရှင်စနစ်စိုးကိုတွုံးလန့်ကြပါပြည်သူတိုင်းရဲ့အခရာမို့ဖန်စည်းခန့်ចောင်းသားတွေကိုငဲ့ညာတော့အားနဲ့ပြည်သူတရားလုံးကလည်းထကြွကြဖို့ပြောလိုပါတယ်လို့ဤပညာတက္ကသိုလ်ကြောက်စီចောင်းသားများတမကဘာကသားများအဖွဲချုပ်အလုံးမှုဆောင်ဖွဲကပြောကြားလိုက်တာပါရှင်နိုင်ငံတကာသတင်းမှတ်မှာတော့ကမ္ဘာပထမဆုံးအဖြစ်အန္တရာယ်ဒရုန်းရီနဲ့ဟာရီကန်မုန်တိုင်းအတွင်ရုပ်တံမှတ်တိုင်းကိုရိုက်ကူးနိုင်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ် တဲ့ရင်ပြေဆောင်ကိုတော့ဗီဒီယိုဖိုင်မှာကြည့်ကြရအောင်ပါရှင်။ကမ္ဘာပထမဆုံးအဖြစ်အမေရိကန်သိပ္ပံညာရှင်တွေဟာစက်တင်ဘာလ30ရက်ကြာတာပရည်နေ့ကဆက်ရုံနီးပညာတုံးလှိုင်းစီးပြင်းချက်နဲ့ဆင်တူပြီးကင်မရာတပ်ဆင်ထားတဲ့အန်ဝါဒရုန်းရင်ကိုအတလန်တိတ်သမုဒ္ဒရာကိုဖြတ်ကျော်တိုက်ခတ်နေတဲ့အမျိုးအစားလေးဟာရီကိန်းမုန်တိုင်းထဲမှာအဝေးတိုင်းစနစ်နဲ့ထိန်းချုပ်မောင်းနှင်ခဲ့ပါရယ်။အမျိုးသားအန်ဝါနဲ့ လေတ an ုစီမ e ံခန့်ခွဲမှုဌာန NOAA ကထုတ်ပြန်ခဲ့တဲ့ရုပ်ဒဏ်တစ်ခုမှာအဆိုပါ drone ရင်ဟာတနာသည်၄တိုင်လုံး120ရှိတဲ့ Hurricane Monda အတွင်းပေ60အမြင့်ရှိတဲ့လှိုင်းလုံးတွေကြားမှာလွင့်လွရွေရှားနေတာကိုတွေ့မြင်ရပါတယ်လိုလျောက်ရွေရှားတဲ့အဆိုပါ drone ကို Sea drone လို့အမည်ပေးထားပြီးအလားတူနာမည်ရှိကုမ္ပဏီကတီဆောက်ခဲ့ပါတယ် အလျား23မီရှိပြီးလေအားနဲ့ရွေလျားတဲ့၎င်းရင်မှာဒေတာတွေကောက်ယူနေစဉ်အတွင်းလိုင်းတန်လေတန်းကိုကြံ့ကြံ့ခံပေးမဲ့ဟာရီကိန်းတောင်ပံအမေရပစ္စည်းတခုတက်ဆင်ထားတဲ့အ दौरान အပြက်စွားအကြီးတဲ့မှုန်တိုင်းအကြောင်းကိုပုံမူသိရှိလာစေဖို့သိပ္ပံညာရှင်တွေအထောက်အကူပြုမှာဖြစ်ပါတယ် Saildrone Company website မှာတင်ထားတဲ့အချက်လက်တွေအရ၎င်းဒရုန်းရင်ဟာလေးတိုင်နှောင်းနဲ့ယက်ညွန်းလေတုပီအားအဘူဂျိန်စားငံဤပြင်းအား လေတုဆိုထိုင်းသာအဆရှိတဲ့အတိုင်းတာအချက်လက်တွေကိုမှတ်တမ်းတင်ပေးနိုင်တယ်လို့ဆိုပါရယ်ဟာရီကိန်းမုန်တိုင်းတွေရုတ်ချီးအင်အားပြင်းထန်လာနိုင်မလားဆိုတာခန့်မှန်းနိုင်တဲ့မိုဇလာဒရုန်းရင်တွေဖြန့်ဖြူးအောင်လှုပ်ဖို့မျောလင့်ထားကြောင်း NOAA ဌာနမှာသိပ္ပံပညာရှင် Greg Forts ကဆိုပါရယ်အော်ဒိုမာလာနေရက်နေ မနေ့ကင်းရှိနေသည့်နောက်ဆုံးရရှိခဲ့တဲ့သတင်းတွေကိုတင်ဆက်ပေးကြတာပါကြီးစုနားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲစမ်းမာရွှင်လန်းတဲ့တနေ့တာခရီးကိုဖျက်သားနိုင်ကြပါစေရှင်